တက်ခဲ့တဲ့ဖြူလီစလုံကနျူထရီမုန်နဲ့ကြိုးစားပါတယ်စပင်တွေကိုပုံစံသွင်းပြီးခင်မိသွားအောင်ဒီဇိုင်းဆင်တယ်ကိုလုံးကိုပေါင်းနေပြီးတော့စပင်တွေကိုကောက်နေဖြောင်းမယ်ကွန်ပျူတာတက်ခ်နဲ့အင်ဂျယ်လေးကိုလှပသွားမယ်လှပတရားလက်ပြနောက်တွဲစတုံးလောဟတော့ပစ္စည်းများမှာဘီကွာကလေးလှစင်ပန်းများကိုရီတို့လိုအပ်ပါသည်နောက်ချမ်းစပင်ကိုစူးစီးပြီးပေါ်ရင်ပြန်မှာဒေဗင်စီပါကိုလေးတည်းရမိတယ်ချမ်းချမ်းမီရှေ့ချမ်းမစပင်များနောက်စုကပ်ပါကွာထိုးပါခွေခွေပါလက်ပြသဏ္ဍန်ကဲ့သို့အခွေလောက်ပါချစ်သူလေးနဲ့ဒုတိယအချိန်စကားပြောရမှာဆွေးမိအောင်ပဲချစ်မိလို့နေရာချီတော့ကွာဝေးချိန်ကိုDa we do malove so take over me. Cinema let it say suave. Scarry ne time day. Bye oppa. Nyare nyare aim pyo ve tiao che yu lo pyo ni mi. La sin pa mya pan ma. Mutende.ပလဲများထိုးပါလပသောလက်ပြနောက်တွဲစတုံးစန်းလေးနှင့်တင့်တယ်သောမဆောင်းအင်ညွှန်းကိုတွေ့ရပါမည်